ဒီနေ့အတွက်နောက်ဆုံးရငွေလေးလေနှုံးတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ2100ချက်ပြည်ပရောင်လုံသားလာစာနှုံး2619ချက်ပြင်ပပေါက်စီ3525ချက်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စီ1580.6ချက်ပြည်ပရောင်လုံသားလာစာနှုံး2132ချက်ပြင်ပပေါက်စီ2601.32ချက်ဥရောပတရူရိုကိုစစ်ကောင်စီသတ်မှတ်စီ2300.8ချက်ပြည်ပရောင်လုံသားလာစာနှုံး3086ချက်ပြင်ပပေါက်စီ3989ချက်ထိုင်းတပတ်ကိုစစ်ကောင်စီသတ်မှတ်စီ60.35ချက်ပြင်ပပေါက်စီ68.52ချက်မလေးရှားတရင်းကစ်ကိုစစ်ကောင်စီသတ်မှတ်စီ449.63 ချက်ပြင်ပပေါက်စီ952ချက်ပေါက်စီရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ36,5100ချက်ပြင်ပပေါက်စီ38,000ချက်15ပဲ၏တစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စီ34,23843ချက်ပြင်ပပေါက်စီ35,000ချက်ပေါက်စီရှိပါတယ်။ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2185ချက်ပရီမီယံဒီဇယ်တလီတာကို2240ချက်အောက်တိန်92တလီတာကို2445ချက်အောက်တိန်95တလီတာကို2545ချက်ပေါက်ဈေးရှိပါတယ်။ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီဈေးနှုန်းတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီသတ်မှတ်ဈေး4,990ချက်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို14,000ချက်ဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။